မက်ပလတ်ဖောင်းပြည့်တကျအလုံးပဲမင်္ဂလာပါမြမက်ပလတ်ဖောင်းပြည့်တကျအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရောက်ဘူဖေးစိုင်းပိုင်ရှင်ထိုင်ဖို့ရအောင်ငန်းအကောင်ကြီး300နဲ့ဟင်းပွဲတွေပူဆူပဆက်စားခဲကြရတဲ့တရုတ်လူငယ်တွေအကြောင်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံကဘူဖေးစိုင်းမှာဟင်းပွဲနဲ့အစားအသောက်တွေအများပြားစားသုံးကြကြတဲ့အသက်20အရွယ်လူငယ်တွေရဲ့ရုပ်တန့်ဖိုင်ဟောင်းအွန်လိုင်းပေါ်ပြန့်နှံ့လာပြီးနောက်ဝေဖန်တဲ့မှတ်ချက်တွေအများပြားနဲ့ရင်ဆိုင်နေရပါသေး။ မျိုးပြီမာကြီးတတိယဆိုင်ဘိုင်လူကဗီဒီယိုရဲအသက်20အရွယ်ရှိတဲ့အမျိုးသား6ဦးနဲ့အမျိုးသမီးတို့ဟာတရုတ်နိုင်ငံအစီပိုင်းချန်နောင်းပြည်နယ်ကိုင်နောင်ကဘူဖေးစနစ်စားတောက်ဆိုင်တို့မေလ3ရက်နေ့ညနေ9:00နာရီမှာစတင်ဝယ်ရောက်တုံးဆောင်ခဲ့ကြတယ်လို့သိရပါတယ်။သူတို့တငယ်ချင်းအုပ်စုဟာညနေ9:00နာရီဝန်းကျင်ခန့်မှာစိုင်းတို့ရောက်ပြီးအစားအသောက်တွေအများပြားကိုစိတ်ကြိုက်အဝတုံးဆောင်ပြီးတဲ့နောက်ည9:00နာရီခွဲမှာစိုင်းကနေထွက်ခွာခဲ့ကြပါတယ်။ online ပေါ်ပြန့်နှံ့လာတဲ့ video file တွေအမျိုးသားတူကသူတို့တငယ်ချင်းတွေအပါအတစ်ရသုံးဆောင်ခဲ့ကြတဲ့အစာတောင်းတဲ့အကျဉ်အကျံအလိုက်တရိုက်တွေကို video yay ပြခဲ့ပါတယ်။အဲဒီမှာမရေမတွက်နိုင်တဲ့ဟင်းပွဲတွေများစွာနဲ့ခနန်းအကောင်ရဲ့အခွန်တွေတရက်သည်အချုတ်ပွဲတွေများစွာရဲ့ခွက်အလွတ်တွေကိုစပွဲပေါ်တင်ခင်းကျင်းထားတာကိုတွေ့ရပါတယ်။ ကျန်းဆိုသူအမျိုးသားကပြောကြရမှာသူနဲ့သူတို့တ外人တွေအလုံးဟာအစားစားခြင်းစိတ်အလွန်ဖြစ်ကြပြီးအတအွေအရအစားတောက်တွေအလုံးတွန်စားတောက်နိုင်တဲ့အရွယ်ဖြစ်တယ်လို့လဲဆိုပါရယ်အခုယာတီမှာပိလဲစာကဈေးကြီးတယ်ဒါပေမဲ့ကျွန်တော်တို့အလုံးပိလဲစာစားချင်တာကြောင့်ပိလဲစာဘူဖေးဆိုင်ကိုရွေးချယ်ခဲ့ပါတယ်လို့ကျန်းကပြောပြခဲ့ပါတယ် ကနန်းအကောင့်ကြီး300ကျောင်း ਨੇ အချို့ပွဲခင်းလျာဒူယင်းတီဘူးတွေဒါစင်ပေါင်းများစွာစားသုံးခဲ့ကြရတယ်။သူတို့တငယ်ချင်းတွေအဲ့တော့ကိုယွမ်1260အမေရိကန်ဒေါ်လာ23ဒေါ်လာပဲပေးခဲ့ရကြောင်းဆိုပါရိတ်။ကနန်းတဲ့သည့်အချို့ပွဲတွေနဲ့ဒူယင်းတီတွေအပြင်ဆော်မွန်ပစွန်တွေအချို့ပွဲတွေနဲ့အသားတွေအများကြီးစားခဲ့တယ်။ကျွန်တော်တို့ကအစားခြေတာမျက်နယ်လို့လဲပြော့ပြခဲ့ပါရိတ်။ အခုလိုအစားအသောက်တွေအများပြားနဲ့အလွန်အကျွံစားသုံးခဲ့တဲ့လူငယ်တွေသ óa ခဲ့တဲ့ဘူဖေးဆိုင်ဟာဖောက်တဲ့တပူစီအတွက်နှစ်နာရီအထိသာစားသုံးမှုခွင့်ပြုရလို့ဝန်ဟန်းအုပ်ကဆိုပါရယ်။ဒါပေမဲ့အဲ့ဒီညမှာအလွန်များလွန်းတာကြောင့်ဧည့်သည်တွေရဲ့အခြေအကျဉ်းကိုဆစ်ဆဲမှုမိသွားပြီးညပိုင်းအတော်နောက်ကျနေမှသာစတဲ့လူငယ်တွေကိုစိုက်ကနေထွက်ခွာပေးဖို့တောင်းဆိုခဲ့ရတယ်လို့သိရပါရယ်။ ဒီမှာဒီကအင်တာနက်အသုံးပြသူတွေဟာသူတို आ आ ့ဖွဲ့ရဲ့အလွန်ကြုံစာတုံးမှုနဲ့ပတ်သက်ပြီးအံ့အားသင့်တုံ့လောက်သွားကြပြီးအွန်လိုင်းပေါ်ညှဉ်းခုံမှုနဲ့မှတ်ချက်တွေများစွာလဲပေးခဲ့ကြပါဗယ်။မင်းတို့အားလုံးကိုစိတ်ပူတယ်ဒီလိုပုံစံနဲ့ဆရာဘိုက်မနာဘူးလား။ဆိုင်းရဲတဲ့တဲ့ကတော့မင်းတို့လိုဖောက်တယ်တွေကိုရလို့ကန့်ဆိုရပဲ။အခုလိုပို့စ်ပတ်သက်စားပြီးတော့အဆင်ပြေကြရဲ့လားစသဖြင့်မှတ်ချက်တွေပေးခဲ့ကြပါဗယ်။ တရုတ်အစိုးရဟာအစားအသောထောက်ပံ့ရေးကွင်းဆက်ကသနာကြောင့်ဝဲလူအမြင့်မားမှုနဲ့နိုင်ငံရဲ့အစားအသောထောက်ပံ့မှုမှာအချက်တည်းဖြစ်ပေါ်နေလို့အစအစာအလွန်တူစားသုံးခြင်းကိုတားဆီးဖို့လွန်ခဲ့တဲ့နှစ်နှစ်ကလေးကဥပဒေတရအတီးပြုပြဋ္ဌာန်းခဲ့ပြီးအစားအသောတွေဆုံးပြစ်ခြင်းအလဟထက်ဖြုံတိခြင်းတွေကိုတားဆီးခဲ့တယ်လို့သိရပါပါတယ်